ကြည်အရာရှိမြို့နယ်တရားသူကြီးဦးမိုးစစ်ဖြစ်ပါတယ်။ဒီနေ့မြန်မာမျိုးမှရင်ဆက်ခံနေပြီးတော့မြန်မာမျိုးနယ်အမှတ်ခွန်ရက်ွက်အုပ်ချုပ်ရေးမှူးဦးရဲဝင်းဟောင်းကနေပြီးတော့မြန်မာမျိုးမှရင်ဆက်ခံမှာ23ရက်ဒီလ2020ရက်နေ့ကနေပြီးတော့အမှုဖွင့်ထားတဲ့အမှုနဲ့ပတ်သက်ပြီးတော့ကျွန်တော်သတင်းနဲ့ပြန်ကြားပေးရမှာဖြစ်ပါတယ်။အမှုအကြောင်းအရာကတော့နိုင်ငံတော်သမ္မတရုပ်နေပြန်23ရက်2020ရက်နေ့တွင်အသက်ရှူလမ်းကြောင်းဆိုင်ရာကိုဗစ် -19 ရေးအန္တရာယ်ဖြစ်ပြီးလူစုလူဝေးများပြားသောနေရာများတွင်ပြင်းပြစွာကူးစက်နိုင်သည့်အတွက်လူစုလူဝေးနှင့်ကျင်းပသောအခမ်းအနားများပွဲလမ်းတွင်များမပြုလုပ်ရန်2020ပြည့်နှစ်ဧပြီလ30ရက်နေ့အထိကျင်းပဖို့မပြုဘဲရပ်ဆိုင်ထားရေးကိုအတိအပြည့်တန်ကြားခဲ့ပြီးမြန်မာမျိုးနွယ်ထွေထွေအုပ်ချုပ်ရေးမှူးရုံးကနေပြီးတော့26ရက်3လ2020ရက်နေ့တွင်အမိတ်အမှတ်နှင့်မြင်သော2020ကျင့်ထုတ်ပြန်ထားရှိပြီးဖြစ်တော်လဲကိုကြီးရဲ့လီလာ2020ရဲ့ညနေပိုင်းမှာသူရက်ွက်အုပ်ချုပ်ရေးမှူးအဖြစ်တာဝန်ယူဆောင်နေစဉ်အမှတ်နှစ်ကဘာရေးဖျားလန်းအမှတ်ခွန်ရက်ွက်မြန်ကုန်းမြို့နယ်ရှိညီကိုများအသင်းတော်ဝင်းအတွင်းပေ20အမြောက်ပေ20ခန်းမှာအထက်ပါပြန်ကြားချက်နဲ့အမိန့်တို့ကိုဖောက်ဖျက်ပြီးတော့ဦးဝေထွန်းနဲ့ဦးစောဒေးဗစ်လာဖို့ဒေးဗစ်တို့ဦးဆောင်ပြီးတော့လူစုလူဝေးနဲ့နှစ်သိမ့်ဓမ္မသေးဤဆိုစုတောင်းခဲ့ပြီးအပြင်EMI အကောင့်ဖြင့်လူမှုပွင့်ရမှာတိုက်ရိုက်လုံးထုတ်လွှင့်ခဲ့သောကြောင့်သဘာဝဘီယန်နယ်ကြားရောက်နေချိန်မှာဘီယန်နယ်ဖြစ်စီရန်အကြောင်းရှိရသည်ကိုတိရက်နယ်ပြင်းပြင်းပြုလုပ်ခဲ့ပြီးများဖြစ်တဲ့ဦးဝေထွန်းနဲ့ဦးဒေးဗစ်လာပေါ်စောဒေးဗစ်လာတို့နှစ်ဦးကိုအရေးယူပေးပါရန်ဆိုပြီးတော့မြန်မာမျိုးနယ်အမှတ်ခွန်ရက်ွက်အုပ်ချုပ်ရေးမှူးဦးရဲဝင်းအောင်နေပြီးတော့မြန်မာမျိုးမှရဲစခန်းမှာရေလိုပြုလုပ်ပြီးတော့အခုဖွင့်ထားပါတယ်။အဲဒီနေ့မှာတော့မြန်မာမျိုးမှရဲစခန်းရဲ့ပအမှတ်983 2020နဲ့ကျွန်တော်တို့ဒီနေ့ဦးဒေးဗစ်လာကောစောဒေးဗစ်လာကောဒေးဗစ်ကိုပြန်ဆွဲဆိုပြင်ဖို့နိုင်တဲ့အမှုစစ်ရဲရဲပြရနေကျန်တဲ့ရဲလုပ်ငန်းတွေဆောင်ရွက်ဖို့ရန်အတွက်သူ့ကို20ရက်5လ2020ရက်ခဏရနေပြီးတော့3ရက်6လ2020ရက်နေ့ဒီအင်းစိန်အကျင်းတော်မှာချုပ်ထားဖို့ချုပ်မိန်တောင်းလို့ကျွန်တော်ချုပ်ထားဖို့ပြုလိုက်တာပါကျွန်တော်ဒီကိုချုပ်ရမှန်းလားတောင်းတဲ့အတွက်ကျွန်တော်အနေနဲ့ရဲရလေသူတို့ရဲ့အမှုစစ်ဆေးဆောင်ရွက်နေတဲ့ရဲလုပ်ငန်းတွေဆောင်ရွက်မှလည်းရှိပါသေးတယ်။ကြီးတဲ့အကြောင်းလို့ကျွန်တော်စီကိုအချုပ်ပြန်လာတောင်းတဲ့အတွက်ကျွန်တော်အနေနဲ့ပြရခြင်းဖြစ်ပါတယ်။ကျွန်တော်တို့2013ခုနှစ်တဘာဝဘီယန်နယ်ဆိုင်ရာပုံမှန်25မှာတော့ဤသူမဆိုးစမ်းစစ်ချက်မပြုလုပ်ခဲနဲ့ပေါ်စားတာဆောင်ရွက်မှုတစ်ခုကြောင့်ဖြစ်စေဘီယန်နယ်တစုံတရာကြောက်ရွံ့နိုင်ပြီးကိုတိရဲနဲ့ဖြစ်စေပြင်ပြင်ပြုလုပ်မှုကြောင့်ဖြစ်စေဘာဝဘီယန်နယ်ဖြစ်ပေါ်ရင်သို့မဟုတ်ဖြစ်ပေါ်စေရန်အကြောင်းရှိရင်ထိုသူကို၃နှစ်ခန့်မပူသောထောင်ဒဏ်ချမှတ်ရမည်အပြင်ဝေဒန်လည်းချမှတ်နိုင်မှာမည်လို့ပြသထားပါတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့ဆောင်ရွက်ချက်ကတော့ဒီစစခန်းသူဦးတိဗလာကိုစောတိဗလာကိုဟိုအမှုစစ်ရဲရစီရနေပြီးတော့သူတို့ရဲ့ရဲလုပ်ငန်းဆောင်ရွက်ဖို့ရန်ကြံပါပြီးတယ်။ဒါကြောင့်မို့သူ့ကိုဒီအမှုရဲရဲ့အမှုစစ်စစ်ရင်ကာလအတွင်းမှာ20ရက်5လ2020ရက်နေ့ကနေ30ရက်6လ2020ရက်နေ့အထိ15ရက်ပေါ့ဒီစဉ်ကျင်းတော်အတွင်းမှာချုပ်ထားဖို့ချုပ်မိတ်တောင်းလာတယ်ကျွန်တော်အနေနဲ့ချုပ်မိတ်ပြလိုက်ခြင်းဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်နော်